အားလုံးပဲမင်္ဂလာပါရှင်။ Panna TV YouTube Channel လေးကနေကြိုဆိုလိုက်ပါရယ်။ယနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့73ချိန်လောက်ပျက်စီးလို့နှီးပါဖြစ်ခဲ့တဲ့ကဘာကြီးအကြောင်းပဲဖြစ်ပါတယ်။ကျေးဇူးပြု၍ကျမတို့ Channel လေးကို Subscribe လုပ်ရသေးရင်လုပ်ပေးခဲ့အောင်ရှင်။မိတ်ဆွေတို့အတွက်ဗဟုသုတရစရာဗီဒီယိုတွေကိုအမြဲတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ကဘာကြီးက73ချိန်လောက်ပျက်စီးလို့နှီးပါဖြစ်ခဲ့တယ်ဆိုတာကြားလိုက်ရရင်အားလုံးအတွက်အံ့ဩဖွယ်ရာဖြစ်နေပါလိမ့်မယ်။ဟုတ်ပါတယ်။အဲ့ဓာတွေကအမှန်တကယ်ဖြစ်ခဲ့တာပါ။ကဘာကြီးပျက်စီးလို့နေပါဖြစ်ခဲ့တဲ့ပြဿနာတွေကတော့စက်ရုံကြီးများပျက်စီးခြင်း၊စက်သွယ်ရေးတွေပြတ်တောက်သွားခြင်း၊တဘာဝဘေးအန္တရာယ်ကြီးများဖြစ်ပေါ်ခြင်း၊ဥက္ကာခဲများနှင့်တိုက်မိမလို့ဖြစ်ခြင်း၊နျူကလ িয়ার နှင့်ဆိုင်သောပြဿနာများဖြစ်ပွားခြင်းစသည်တို့ဖြစ်ပါတယ်။တကယ်ပဲအဲ့ဒီနေ့တွေကလူသားတွေအတွက်ခြောက်ခြားဖွယ်ရာနေ့ရက်တွေဖြစ်ခဲ့တာပါ။မာယာလူမျိုးများရဲ့ပြက်ကလေးက2012ခုနှစ်မှာကဘာပြည့်ရန်သို့မဟုတ်ပြပြားစေသည့်အရာများကိုဖြစ်ပေါ်စေလိမ့်မည်ဟုဖော်ပြခဲ့တော့လေ။၎င်းတို့ကကျမတို့နဲ့အလောက်ဝေးတာမဟုတ်ပါဘူး။ကဘာမပြတ်တော့လဲ2012ခုနှစ်နွေရာသီတွင်ကဘာကျိုးပောက်ကွဲမှုကလွဲချော်သွားခဲ့ပါတယ်။အဲ့ဒါဟာလူသားမျိုးနွယ်အပေါ်အကြိမ်ပေါင်းများစွာတွေကတခုမျှသာဖြစ်ပြီးတော့ကဘာပေါ်ရှိတတ္တဝါအလုံးသည်လည်းမျိုးတုံးပြောက်ွယ်ခြင်းမှမကြာခဏလွတ်မြောက်ခဲ့ကြပူပါတယ်။တကယ်တော့ကျမတို့ရဲ့ကဘာကြီးက Y2K ပြဿနာကြောင့်စိုးရိမ်ပူပန်မှုများရှိခဲ့ရပူပါတယ်။ပလိတ်ယောဂကြောင့်လူဦးရေတန်း200လောက်သေကျေပျက်စီးခဲ့ရပြီး1900ပြည့်လွန်နှစ်များအစောပိုင်းမှာလည်းစပိန်တုပ်ကွေးယောဂဖြစ်ပွားမှုနဲ့ပတ်သက်သည့်အရေးအတွက်များကိုလူတွေကမကြားကျင်ကြပါဘူး။ကျဲတကွန်မှသည်မီးတောင်များအထိနျူကလ িয়ার စစ်ပွဲကိုမတော်တဆကျင်းညာမိခြင်းဒုံးကျည်များပြစ်မိတော့မလို့ဖြစ်ခြင်းစသည့်အချိန်ကာလများကဘာကြီးကိုအဆုံးသတ်ပျက်စီးလို့နှီးပါဖြစ်ပေါ်စေခဲ့ပါတယ်။စပိန်တုပ်ကွေးယောဂ1918တုပ်ကွေးယောဂကလူသန်းပေါင်း900ကိုကူးစက်စေခဲ့ပြီးကဘာတဝန်းလူဦးရေ၏300%မှ900%အထိကိုတည်စေခဲ့ပါတယ်။သမိုင်းတွင်အသေးအပြောင်အများဆုံးသောတဘာဝဘေးအန္တရာယ်များအနက်တစ်ခုဖြစ်ပြီးတော့ယောဂကူးစက်ခံရသူရဲ့10%မှ40%ကိုတည်စေခဲ့ပြီး25ပတ်အတွင်းလူဦးရေ25သန်းအသက်ဆုံးရှုံးခဲ့ရပါတယ်။နှစ်ပေါင်း100အတွင်းလူမဲများသေဆုံးခဲ့ရခြင်းထက်တစ်နှစ်အတွင်းလူအများအပြားသေဆုံးခဲ့ပြီး24ပတ်အတွင်းမှာပဲသေဆုံးခဲ့တဲ့လူဦးရေအား24နှစ်အတွင်း AIDS ကြောင့်သေဆုံးခဲ့ရသူရဲ့လူဦးရေထက်ဝက်ကျော်လွန်ခဲ့ပါတယ်။ဆိုဗီယက်သမ္မတဘော်ရီယက်ဆင်ကအမေရိကန်ကိုနျူကလ িয়ার ဖြင့်ပစ်ခတ်မိတော့မလို့ဖြစ်ခြင်းအချိန်ကတော့1995ခုနှစ်ကဖြစ်ပြီးရုရှားနဲ့အမေရိကန်စစ်အေးတိုက်ပွဲပြီးဆုံးသွားတဲ့အချိန်မှာဖြစ်ခဲ့တာပါ။အမေရိကန်တွေရဲ့ ballistic missile ကရုရှားစီကိုလာနေတဲ့ပုံတွေလို့သမ္မတဘော်ရီယက်ဆင်ကပထမဆုံးအကြိမ်နျူကလ িয়ার ကုတ်တွေကိုဖွင့်ပြီးနျူကလ িয়ার နဲ့အမေရိကန်ကိုပြန်ပစ်ဖို့လုပ်ခဲ့တာပါ။ဒါပေမဲ့လည်း7မိနစ်လောက်အပြေရှားပြီးတဲ့အခါအခုကိစ္စကသိပ္ပံဆိုင်ရာစမ်းသပ်မှုတစ်ခုဖြစ်တယ်ဆိုတာသိခဲ့ရလို့မပစ်ခဲ့တာပါ။တကယ်လို့များအမေရိကန်နဲ့ဆိုဗီယက်တို့သာနျူကလ িয়ার ဒုံးကျည်တွေကိုအပြန်အလှန်ပစ်ခဲ့လို့ရှိရင်အခုအချိန်ကဘာကြီးလဲရှိပါမလားဆိုတာမတွေးရဲစရာပါပဲ။တကယ်လားချိန်ချောက်ခဲ့တာလားတရုတ်ပြစမ်းသပ်ခဲ့တာလားအမေရိကန်လေတပ်အရာရှိတဦးက1989ခုနှစ်ပင်တဂွန်စစ်ဌာနချုပ်မှာရှိနေတော့အချိန်ကဆိုဗီယက်တို့ကနျူကလ িয়ার ဒုံးကျည်1000လောက်အမေရိကန်တို့ကိုပစ်ဖို့ချိန်နေပြီဆိုတာသူ့ရဲ့ကွန်ပျူတာကတွေ့ရှိခဲ့တာပါအဲဒါကြောင့်အမေရိကန်တို့ကလည်းဆိုဗီယက်တို့ပြည်ရင်ပြန်ပစ်ရအောင်သူတို့ဘက်ကလည်းအသစ်အနေထားလုပ်ခဲ့တာပါဒါပေမဲ့ဘယ်သူမှမပစ်ခဲ့ပါဘူးကျဲရကွန်ကြီးနဲ့တိုက်မိတော့မလို့ဖြစ်ခြင်း1996မှာအရွယ်အစားကြီးမားတဲ့ကျဲရကွန်ကြီးတစ်လုံးကကဘာမြေစီကိုဦးတည်လာခဲ့ပါတယ်ဂျပန်ကနက္ခတ်ဗေဒပညာရှင်ယူဂျီရွာကူတာကဲကဘာကိုကျဲတကွန်ကြီးကတိုက်မိတော့မလို့ဖြစ်နေတာကိုတွေ့ရှိခဲ့တာပါနှစ်ပေါင်း200အတွင်းကဘာနဲ့ဒီလောက်ကြီးအနီးကပ်တိုက်မိတော့မလို့ဖြစ်တာမရှိခဲ့ပါဘူးတိုက်မိခဲ့ရင်အားလုံးအစအနတောင်ကြံမှာမဟုတ်ပါဘူးထိုကျဲတကွန်ကိုယူဂျီရွာကူတာကဲကတွေ့ခဲ့တာကြောင့်ရွာကူတာကဲကျဲတကွန်လို့အမည်ပေးခဲ့ပါတယ်
ကျူးဘာဒုံးကြီးအရေးအခင်းနောက်ထပ်ကျမတို့ရဲ့ဖြစ်တည်မှုကိုကဘာကြီးကပျောက်ကွယ်ဖို့အခြေအနေဖြစ်ခဲ့တဲ့တစ်ခုကတော့1962ခုနှစ်မှာဖြစ်ခဲ့တာပါအဲ့ဒီနေ့ရဲ့အောက်တိုဘာလ25ရက်နေ့မှာအမေရိကန်လေတပ်အခြေစိုက်စခန်းတစ်ခုရဲ့အလံတစ်ခုမှားပြီးညီခဲလို့တတိယကမ္ဘာစစ်ပြစ်တော့မလို့အနေအထားကိုရောက်ခဲ့ပါတယ်နောက်နေ့မှာလည်းအမေရိကန်ကဒုံးကြီးနှလုံးကိုရုရှားဘက်ကိုမှားယွင်းစွာပစ်ခတ်ခဲ့မိပါတယ်အဲ့လိုပြစ်မိတာဟာအကြောင်းအရင်းရှိပါတယ်အမေရိကန်တွေကအဲ့လိုအရေးအခင်းဖြစ်တာနဲ့ရုရှားကိုပစ်ဖို့အစီအစဉ်ဆွဲထားခဲ့လို့ပါ2012ဆိုလာမုန်တိုင်း2012ခုနှစ်နွေရာသီမှာနေရောင်ကြီးကြောင့်ပူပြင်းသောဘလစတာတိမ်တိုက်ကြီးများကြပြီးတော့ကျွန်ုပ်တို့ရဲ့ကဘာကျိုပတ်လန်းကိုဖျက်သွားပါတယ်။သတင်းတစ်ပတ်အစောပိုင်းကဖြစ်ပျက်ခဲ့ပါကဘာမြေမှာ GPS များမှားပြခြင်းရေဒီယိုလိုင်းများပြတ်တောက်သွားခြင်းနဲ့ဂျိုရုများမီးလောင်သွားနိုင်ပါတယ်။အကျိုးဆက်အနေနဲ့ကတော့လျှက်စစ်စွမ်းအင်ပါတကဘာလုံးပြတ်တောက်သွားမှာပါ။တိုးတက်နေတဲ့ခေတ်ကြီးအရာအခုချိန်မှာတကဘာလုံးလျှက်စစ်စွမ်းအားတွေပြတ်တောက်သွားပါကအလုံးကမောက်ကမတလဲတချော်တွေဖြစ်ကုန်မှာအမှန်ပါပဲ1962ခုနှစ်မှာနျူကလ িয়ার ဓာတ်ပေါင်းဖို့ပောက်ကွဲလို့နေပါဖြစ်ခဲ့ခြင်းအိုင်နာဟိုရေတကွန်က SLR ဓာတ်ပေါင်းဖို့ပြတ်တောက်သွားပြီးနျူကလ িয়ার ယိုစိန်ကအလုံးပောက်ကွဲလို့နေပါဖြစ်ခဲ့ပါတယ်စစ်ပြက်ဖွဲကောင်းလောက်အောင်မြင်မာသောဓာတ်ရောင်ကြီးများကြောင့်အရေးပေါ်အရာရှိများတော့ထိန်းချုပ်ခန်းသို့မသွားနိုင်ခဲ့ပါသူတို့ရှောက်ဖွေးတွေ့ရှိခဲ့တဲ့အချိန်မှာ၎င်းတို့သည်ပောက်ကွဲမှုကြောင့်ဒဏ်ရာရသူ3ဦးကိုတွေ့ရှိခဲ့ရပြီးတဦးမှာပောက်ကွဲမှုကြောင့်မျက်နှာချက်တွင်ကပ်နေပါတယ်ဒီတစ်ခါလဲစောစောတွေ့ရှိခဲ့တယ်လို့ပြောရမှာပဲဖြစ်ပါတယ်အများအပြားထိခိုက်ဒဏ်ရာမရဘဲအားလုံးကိုထိန်းချုပ်လိုက်နိုင်ပါတယ်1950လေယာဉ်ပြတ်ကျမှုထိုပြတ်ကျမှုရဲ့ကုန်နယ်ဘက်ကို Broken Arrow လို့ခေါ်ပါတယ်1950ခုနှစ်ဩဂုတ်လတွင်ဖြစ်ပွားခဲ့သောနျူကလ িয়ার ဖြစ်စဉ်တစ်ခုအတွက်ကုန်နယ်ဘက်ဖြစ်ပါတယ်ကိုရီးယားစစ်ပွဲအတွင်းဂူအန်သို့ဦးတည်သော B-29 သည်ကယ်လီဖိုးနီးယားလေတပ်အခြေစိုက်စခန်း၌ပြတ်ကျပါတယ်အဲဒါကြောင့်ပေါင်9000လောက်ပြင်းအားရှိတဲ့ပောက်ကွဲမှုဖြစ်ခဲ့ပြီး19ဦးသေဆုံးခဲ့ပါတယ်တကယ်လို့အဘုံမှာနျူကလ িয়ার ထိပ်ဖူးအသေးလေးဆေးတောင်လေးတစ်ခုစာသာပါခဲ့ရင်တော့လူ3သိန်းလောက်ကိုသေစေနိုင်ပါတယ်ပလိတ်ယောဂကမ္ဘာယဉ်ကျေးမှုသမိုင်းတွင်အဆိုးရွားဆုံးကူးစက်ပြန့်နှံ့မှုတစ်ခုဖြစ်ပြီးတော့တန်း200အထိလူများကိုဘေးဥပမာတပ်ဖြတ်ခဲ့ပါတယ်သင်းမောများဖြင့်ကုန်ကူးတဲ့ကုန်သည်များမှတဆင့်အာရှကျွမ်းမြင်းများနဲ့အမဲရောင်ကျွမ်းများပါလာပြီးပလိတ်ယောဂဖြစ်ခဲ့ရတယ်လို့ဆိုပါတယ်။ဥရောပ၏စုစုပေါင်းလူဦးရေကထက်ဝက်နီးပါးကျဆင်းသွားရုံသာမက14ရာစုတွင်ကမ္ဘာလူဦးရေတစ်ခုလုံးတိတိတသားကျဆင်းသွားပါတယ်။အတော်လေးကြောက်စရာကောင်းတဲ့ပလိတ်ယောဂဖြစ်ပွားခဲ့တာပါ။ဖိုနီလာကျဲရကွန်1883ခုနှစ်တွင်ရာနှစ်ချီသောကျဲရကွန်မှာကျဲရကွန်များသည်ကမ္ဘာမြေကိုမိုင်400အထိနီးကပ်ခဲ့ပြီးမတိုက်ခဲမိပေသို့သောကျဲရကွန်သည်ရှေ့တွင်ပြိုကွဲသွားပြီးထိုအပိုင်းအစများကိုကမ္ဘာသို့ဦးတည်စေခဲ့ပါတယ်ထိုကျဲရကွန်ကိုဥစွာမြင်ပြီးတွေ့ရှိခဲ့သူကတော့နက္ခတ္တဗေဒပညာရှင်ဂျို့စ်ဘိုနီလာပဲဖြစ်ပါတယ်အဲ့ဒါကိုကြိုသိခဲ့ရသူများကတော့တခါမှမကြုံဘူးတဲ့ထိတ်လန့်ဖွယ်ရာအိမ်မက်စိုးကြီးတစ်ခုနဲ့တူတယ်လို့ဆိုခဲ့ကြပါတယ်။နေရောင်ကြီးမုန်တိုင်း1859ခုနှစ်တွင်အလွန်ကြီးမားသောနေရောင်ကြီးမုန်တိုင်းကယနေ့အချိန်မှဖြစ်ခဲ့လျင်ကျမတို့ကမ္ဘာမြေကြီးမှာအကုန်ပျက်စီးသွားပြီဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့နေမမီးလုံးကြီးနှစ်ခုပေါက်ပြီးနောက်မှာကမ္ဘာအနှံ့ရှိကျင်းနှံဆက်သွယ်ရေးများပြတ်တောက်ပြီးကမ္ဘာအနှံ့နေရာတော်တော်များများကိုပျက်စီးစေခဲ့ပါတယ်။ယနေ့အချိန်လို့ဆိုရင်တော့နျူကလ িয়ার ဓာတ်ပေါင်းဖို့တွေအများကြီးရှိတဲ့အတွက်အကုန်ပောက်ကွဲကုန်မှာပဲဖြစ်ပါတယ်။နေမမီးလုံးကြီးနှစ်ခုပောက်ကွဲလွင့်ထွက်လာတာကိုပုံမှန်မနဲ့နေထွက်လာတာပဲလို့အားလုံးကထင်နေခဲ့ကြတာဖြစ်ပါတယ်။တမ်ပိုရာမီးတောင်ပောက်ကွဲမှု
အင်ဒိုနီးရှားမီးတောင်တမ်ပိုရာပောက်ကွဲပြီးနောက်1816ခုနှစ်ကိုနွေရာသီမရှိတဲ့နှစ်ဖြစ်ခဲ့တယ်လို့လူတွေကပြောခဲ့ပါတယ်။အဲ့ဒီမီးတောင်ပောက်ကွဲမှုကသမိုင်းမှာအကြီးမားဆုံးမီးတောင်ပောက်ကွဲမှုကြီးပဲဖြစ်ပါတယ်။လူပေါင်း9100သေဆုံးခဲ့ပြီးစောင်းရာသီဥရုပဲဖြစ်ပေါ်စေခဲ့ပါတယ်။အဲ့ဒါကရာသီဥရုဖောက်ပြန်မှုရဲ့တစ်စိတ်တစ်ပိုင်းဖြစ်ပါတယ်။ဒီမီးတောင်ပောက်ကွဲပြီးကမ္ဘာတဝန်းရှိတရိษံများနှင့်ကောက်ပဲသီးနှံများကိုတည်စေခဲ့တာကြောင့်19ရာစုအတွင်းအဆိုးရွားဆုံးအငတ်ဘေးကိုရင်ဆိုင်ခဲ့ရပါတယ်။ကွန်ပျူတာကမှားပြီးနျူကလ িয়ার စစ်ပွဲကြီးညာစဉ်1980ပြည့်နှစ်ကအမေရိကန်မှာလေကြောင်းရန်ကာကွယ်ရေးဌာနချုပ်ကကွန်ပျူတာတွေကရန်သူဒုံးကျည်တွေလာနေပြီဆိုပြီး error တက်ခဲ့တာပါ။အဲဒါကြောင့်အမေရိကန်လေတပ်ရဲ့နျူကလ িয়ার ဘုံကျဲလေယာဉ်တဝက်နီးပါးကပြန်တိုက်ဖို့အတွက်ပြန်တက်ခဲ့ကြတာပါတော်ပါသေးတယ်စောစောစီစီတားနိုင်ခဲ့လို့ပါပဲမဟုတ်ရင်တော့မတွေးရစရာပါပဲအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမတို့ရဲ့ Banner TV YouTube Channel လေးကိုအလဲလာကြဖို့ဖိတ်ခေါ်ပါရစေကျေးဇူးပြု၍ Subscribe လုပ်ပေးခဲ့ကြပါအောင်ရှင်